အားလုံးမင်္ဂလာပါ Supreme နဲ့ Nike ရဲ့ collab တွေကအထူးဆောင်လို့တော့ပြောလို့ရရပါတော့အများအန်းလာနေတာဒါပေမဲ့ဒီတစ်ခါမှာက Nike မှာမထုတ်သေးတဲ့ဖက်နက်တရားကို Supreme နဲ့ collab လုပ်ပြီးတော့ထုတ်လာတာဖြစ်ပါတယ် Supreme ရဲ့2024 SSV2 မှာဒါ sneaker hat တွေအတွက် surprise ပါလာတယ်လို့ပြောလို့ရပါတော့အဲ့ဒါပါလဲဆိုတော့လာမယ့် match လ26ရက်နေ့ Nike AMSD မှာထုတ်မဲ့ဒါ Nike ရဲ့ဖက်နက်အသစ်တရားကို Supreme နဲ့ collab လုပ်ပြီးတော့ထုတ်လာတာဖြစ်ပါတယ်အဲ့ဒီဖက်နက်ကတော့ Nike AMSDN ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီဖက်နက်ကို Supreme မှာ2024 February 24 ရက်နေ့မှာသွားပြီးတော့တန်းစီခဲ့တာဖြစ်ပါတယ်။သွားတန်းစီတဲ့အခါမှာအရင်လိုတန်းစီရဲဆိုပေမဲ့လို့ဒီဖက်နက်ကအရင်ဟော်တာဖြစ်တဲ့အတွက်ကျွန်တော်တို့မဲတန်းစီရဲ line ပေါ့နော်တန်းစီရဲ line အစောကြီးပိတ်သွားတယ်။ရောင်းတဲ့အရည်အတွက်ကလည်းတကယ်ကိုနည်းနည်းလေးပဲရောင်းပေးသွားတယ်။အဲ့နောက်မှာတော့ကျွန်တော် reset တောင်းချောင်းမြောက်သွားတာပေါ့နော်။ဆိုတော့ဒါကတော့ကျွန်တော်တို့အဲ့ဒီနေရာသွားပြီးတန်းစီခဲ့တာဖြစ်ပါတယ်။ဆိုတော့ဖက်နက်ကတော့ဒီမှာပါ။ဆိုတော့ဒီကောင်ရဲ့ release ကဂျပန်ရဲ့2180 reset ကတော့လောလောဆယ်မှာတော်လေးမြောက်နေပါတယ်။ဖက်နက် box ကSupreme Air Force 1 box နဲ့အတူတူပဲအဲ့ box နဲ့လာရပါတော့။ Okay ကျွန်တော်ခဏကိုချက် show ပါမယ်။ Wrapping paper လည်းကျွန်တော်တို့ဒီ Supreme Air Force 1မှာသုံးတဲ့ Wrapping paper နဲ့ပဲလာတယ်။ဒါကတော့ကျွန်တော်တို့ MSDN ဖြစ်ပါတယ် model တက်ဒီကောင်မှာ Okay ကျွန်တော်အဲ့တော့Nike ကဒီ Air Technology ကိုတုံးလာတာ1980ကျော်လောက်တည်းကတုံးလာတာပေါ့နော်ကိုဆိုချင်းနှစ်ပေါင်း40ကျော်လောက်ရှိသွားပြီ Nike Air Max ဆိုပြီးတော့ဖက်နက် line တွေအများကြီးလဲထုတ်ခဲ့တယ်အဲ့ထုတ်သမျှဖက်နက် line တွေတော်တော်များများလဲအောင်မြင်နေပေါ့နော်ဆိုတော့ဒီဖက်နက်ကလည်းအဲ့ဒီ Nike Air Max line တွေက Air Max 97ဆိုတဲ့ဖက်နက်ကို inspiration ယူပြီးတော့ဒီ design ဘိုင်းရောသူ့ရဲ့ဒီ technology ဘိုင်းရောပါ upgrade လုပ်ပြီးတော့ဒါထုတ်ထားတာဖြစ်ပါတယ် Dynamic Air လို့ခေါ်တဲ့ technology အစ်စ်ကိုသူကထည့်ထားတာဖြစ်ပါတယ်ဆိုတော့ဒီ tube လေးလုံးပါတဲ့ Air unit ကိုထည့်ထားတာပေါ့နော်ဆိုတော့ကျွန်တော်ပုံမှန် Nike Air ဖက်နက်တွေမှာပါတဲ့ဒါ Air unit တွေတဲ့ဒီကောင်ကတော်ကြီးပိုးပြီးတော့ကြီးပါတယ် tube လေးခုပါတယ်ပေါ့နော် tube လေးခုမှာဒီနှစ်ခုပါပေါ့နော်ဒီ tube လေးခုထဲမှာနှစ်ခုကကျွန်တော်ဒီ pressure down ခံနိုင်အောင် pr down ခံနိုင်အောင်ရယ်ပြီးတော့ခန္ဓာကိုယ်ကလှုပ်ရှားမှုအတိုင်းပါပေါ့နော် response ကောင်းအောင်ပြန်ပြီးလုံနိုင်အောင်အဲ့ဒီနည်းပညာတွေထည့်ထားတယ်။ကောင်းကောင်းအလုပ်လုပ်မယ်လို့သူကပြောထားတယ်ပေါ့နော်။ဆိုတော့ဒါကတော့ Supreme နဲ့ collab လုပ်တဲ့အရင်ဆုံးထွက်လာတဲ့အရင်ဖြစ်ပါတယ်။ဆိုတော့ဒီဖက်နက်ကိုဒီတိကျကြည့်ရမယ်ဆိုလို့ရှိရင်ဒီထိပ်မှာကျွန်တော် Supreme ဆိုတဲ့ branding logo တောက်လျှောက်ထည့်ထားတယ်။နောက်ဘက်မှာဒါ Nike Air Max ဆိုတဲ့စာသားရယ် DN ဆိုတာက Dynamic Air ကိုပြောတာပေါ့နော်။အဲ့ဒီစာသားလေးထည့်ပေးထားတယ်။ဒီရှာမှာလည်းအဲ့လိုပဲရှာမှာလဲ AMS ဆိုရဲစာသားလေးပါမယ် Supreme ဆိုတာပါမယ် DM ပါမယ် list ကကျွန်တော်တို့ list ကနှစ်မျိုးပါတယ် list ကအနက်ရောင်ရယ်အစိမ်းရောင်ရယ်ဆိုတော့ဒီဖက်နက်ကတော့ဒါ Supreme နဲ့ Nike collab လုပ်ထားတဲ့အရင်ဖြစ်ပါတယ် retail ဈေးကဂျပန်ယန်2180 resale ဈေးကကျတော့ယန်9000ဝန်းကျင်လောက်မှာရှိနေတယ်ဆိုတော့ယန်9000လောက်ဒါစီးတက်သွားတယ်လို့ပြောလို့ရတာပေါ့နော်ရန်ကားတော့စီးတက်သွားတယ်ဆိုတော့ဇာသားတော့ဒီဖက်နက်ကိုဘယ်လိုမြင်လဲမိုက်လားဝယ်တဲ့လို့မြင်လားဆိုတော့ကွန်မန့်မှာဝင်ပြီးတော့မှန်သွားပြီလို့ရပါတယ် Okay အားလုံးကျေးဇူးတင်ပါတယ်ဒါကတော့ Supreme နဲ့ Nike MSDN